မင်္ဂလာပါမြန်မာဒေတာဆိုင်ယန့်စ်မှကျူဆူပါရစေမြန်မာစကားပြောကြသူတွေအတွက်ရည်ရွယ်ပြီးမြန်မာဘာသာနဲ့ဒေတာဆိုင်ယန့်စ်ဘာသာရပ်ကိုလွယ်တကူသင်ကြားနိုင်ဖို့ကျွန်တော်တို့ရည်ရွယ်ပါတယ်ဒီလိုသင်ကြားရမှာအရေးအတွေးမြင့်သင်ကြားရေးအထောက်အကူများအလွယ်တကူကြည့်ရှုနိုင်တဲ့ဗီဒီယိုများနဲ့တင်ဆက်မှာဖြစ်ပြီးအားလုံးအခမဲ့တင်ဆက်မှာဖြစ်ကြောင်းဥစွာပြောကြားလိုပါတယ် Data Science ဘာသာရပ်ကိုလေ့လာရမှာအခြေခံအဖြစ်ကွန်ပျူတာပရိုဂရမ်မင်းနဲ့ Statistics ဘာသာရပ်ကိုသိရှိရမှာဖြစ်တဲ့အတွက်အဲ့ဒီသင်ခန်းစာတွေကိုလည်းကျွန်တော်တို့သင်ကြားပို့ချသွားမှာပါအဲ့ဒီနောက်မှာတော့ Data Analytics, Machine Learning ဘာသာရပ်တွေကိုသင်ကြားပို့ချမှာဖြစ်ပါတယ်နောက်ဆုံးမှာအခြေအနေပေးခဲ့ရင် Artificial Intelligence လို့ခေါ်တဲ့ရံရည်တုဆော့ဖ်ဝဲများရေးသားရမှာအသုံးပြုတဲ့ Algorithm တည်ဆောက်မှုအတွက် ကျွန်တော်တို့အနေနဲ့တင်ထောက်ကူများကိုအတက်နိုင်ဆုံးအရေးအတွေးမှီအောင်ဆောင်ရွက်ထားပြီးလက်တွေ့လေ့ကျင့်လို့ရအောင်လေ့ကျင့်ခန်းများလက်တွေ့လုပ်ငန်းခွင်ကအတွေ့အကြုံများနဲ့ Live Section တွေထုတ်လွှင့်ပြီးနည်းပညာဖလှယ်ကြမှာဖြစ်ပါတယ်သင်ကြားရေးအထောက်အကူလို့ဆိုရမှာ Data Set တွေကိုတော့အများပြည်သူယူသုံးနိုင်တဲ့တကယ်ပြင်ပလက်တွေ့လောကမှာရှိတဲ့ဒေတာတွေကိုတတ်နိုင်သလောက်ဥပမာပေးပြီးဒေတာပြဿနာပုံစံတွေကိုခိုင်နိုင်ဖြည့်ရှင်းဆွေးနွေးမှာဖြစ်ပါတယ်။ဏီကုန်းချုပ်အနေနဲ့ပြောချင်တာကတော့ဒီကနေသင်ယူမှုတွေပြီးရင်ဘာတွေဆက်လုပ်မလဲဆိုတာပါပဲ။ပညာရေးဘက်ကိုဆက်လျှောက်လှမ်းလို့တွေအတွက်သူတွေသနာစာတမ်းတွေပြုလုပ်ရမှာယခုပညာရဟာအသုံးဝင်မှာဖြစ်သလိုအခြား
Facebook page ကို like လုပ်ထားပြီး YouTube channel ကို subscribe လုပ်ထားဖို့တောင်းဆိုပါရစေ။ဒါမှသာသင်ယူမှုအသစ်တွေအတွက်အလိုလျောက် notification ရမှာဖြစ်ပါတယ်။အားလုံးနှစ်သစ်မှာနှီးပညာအသစ်တွေသင်ကြားရင်လိုရင်ဆန္ဒပြပါပါစေလို့ဆုမွန်ပြုရပါတယ်။ရှင်လန်းချမ်းမြေ့ကြပါစေ။